မြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများပူဇော်ပြီးဖြစ်တဲ့အတွက်လက်အုပ်ချီထားတာလေးတွေချထားပြီးတော့တက်တာတဲ့ဣရိယာပုတ်နဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီ။ဒီနေ့တောင်ကိုတုဒ္ဓမာတရားတော်ရဲ့တတိယပိုင်းကိုဆက်ပြီးတော့ဟောကြားနာကြမယ်။အတ္တပညာပေါင်းစုံကိုသင်ကြားပြသပေးနိုင်တဲ့ဗြဟ္မဏဆရာကြီးကတော်ရဲတောင်ထဲမှာတပည့်ပေါင်းများစွာကိုခေါ်ယူသွားပြီးတော့လူဝဲအတ္တပညာကြီးတော်ရဲမှာပဲသင်ကြားလို့ရတဲ့အတ္တပညာကြီးသင်ကြားပေးတယ်။အဲဒီလိုသင်ကြားပေးနေရင်တော်တွင်တနေရာမှာညခါမှာမိခိုးတွေတလူလူထွက်ပြီးတော့နေခါမှာမိဟုံဟုံတောက်နေတဲ့ထူးဆန်းတဲ့တောင်ပေါ်ကြီးတစ်လုံးတွေ့တယ်အဲ့ဒီတောင်ဘုကိုမိမိရဲ့တပည့်ကျော်မောင်ညာထက်ကိုပေါတူးတလဲယူပြီးတော့တူးခိုင်းတယ်အဲ့ဒီဥပမာစကားရဲ့အတွေ့တရားဓမ္မအတွေ့ယူထားတဲ့အဓိပ္ပာယ်တွေကတော့တောင်ဘုဆိုတာရုပ်ခန္ဓာကြီးကိုပြောတာဖြစ်တယ်ညခါမှာမိခိုးတွေတလူလူထက်တယ်ဆိုတာနောက်တနေ့လုံးမဲ့လုပ်ငန်းကိစ္စတွေကိုညခါမှာကြံစည်စဉ်းစားတာကိုခေါ်တယ်။နေ့ခါမှာမိတောက်တွေဟုံဟုံထတယ်ဆိုတာကတော့ညတုန်းကကြံစည်ခဲ့တဲ့လုပ်ငန်းကိစ္စတွေကိုနေ့ခါမှာကိုယ်နဲ့နှုတ်နဲ့စိတ်နဲ့ပြုလုပ်ဆောင်ရွက်တာကိုပြောတာဖြစ်တယ်။ဗြဟ္မဏဆရာကြီးဆိုတာကမြတ်စွာဘုရားရှင်ကိုပြောတာဖြစ်တယ်။သစ္စာလေးပါးကိုကိုယ်တိုင်လည်းသိသတ္တဝါဝိနည်းတွေကိုလည်းသိအောင်ဟောကြားတော်မူတဲ့မြတ်စွာဘုရားရှင်ကိုရည်ညွှန်းတာဖြစ်တယ်။တကယ်ဆိုတာကတော့မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာကျင့်ကြံအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကိုပြောတာဖြစ်တယ်။ယောဂီပုဂ္ဂိုလ်သည်တောင်မှုတူသမားဖြစ်ပါတယ်။တောင်မှုတူနည်းတွေကိုညွှန်ကြားပြသပေးမှာကတော့ဆရာဖြစ်တဲ့မြတ်စွာဘုရားရှင်ဖြစ်ပါတယ်။ဒီတော့ယောဂီလို့ဆိုတော့ယောဂီဆိုတဲ့စကားလုံးကိုစလုံးပေါင်းမယ်ဆိုရင်ဇပလက်နဲ့လားယာကောင်းနဲ့လားရပ်ပလက်နဲ့တောင်မတူသမားအစစ်ဆိုတာကရပ်ပလက်နဲ့ရောတဲ့ယောဂီဖြစ်ရပါမယ်။ရာကောင်းနဲ့ရောတဲ့ယောဂီမဖြစ်ရဘူး။ရာကောင်းနဲ့စလုံးပေါင်းပြီးရင်းမယ်ဆိုရင်ယောဂီလို့ဖတ်ရတာပဲ။အဲ့ဒါရပ်ပလက်နဲ့ယောဂီဆိုတာကတော့ယောဂအာထုတ်ခြင်းဤရှိသူဆိုတော့ယောဂီအာထုတ်ခြင်းရှိသူ။ရာကောင်းနဲ့ယောဂီဆိုလို့ရှိရင်တော့ယောဂပါဠိတိုင်းတိကျဆိုတော့ရောဂပေါ့လေ။အရထဲမှာတော့ယောဂယောဂလို့ပဲပြောနေကြတာ။ယောဂဆိုတာကယောဂအနာယောဂဤဆိုတာကရှိသူ။ယောဂီဆိုတော့အနာယောဂရှိသူ။အဲ့တော့ရပ်ပလက်ယောဂီဆိုရင်အာထုတ်ခြင်းရှိသူ။ရာကောက်ယောဂီဆိုရင်အနာယောဂရှိသူ။အနာယောဂဆိုတာကိုသူ့ရဲ့ပါဠိစကားလုံးမူရင်းအဓိပ္ပာယ်တိုင်းပြောမယ်ဆိုရင်တော့ယောဂရောဂဆိုတာနာကျင်ခြင်းလို့အဓိပ္ပာယ်ရပါတယ်။ဒါကြောင့်ရပ်ပလက်ယောဂီကအာထုတ်ခြင်းရှိသူ၊ဇာကောက်ယောဂီကနာကျင်ခြင်းရှိသူ။အခုထိုင်နေကြတဲ့တရားနာပိဋကယောဂီများကရပ်ပလက်နဲ့ယောတာလား၊ဇာကောက်နဲ့ယောတာလား။ရပ်ပလက်နဲ့ယောတာ၊ဇာကောက်နဲ့ယောတဲ့ယောဂီတော့မပါဘူးလား။ပါပါတယ်နော်။ရာကောင်းနဲ့ရောတဲ့ယောဂီဆိုတာကတော့တရားထိုင်နေကြလို့ရောအမလီပောင်းကလည်းနားလိုက်တာဒူးကလည်းနားလိုက်တာအချင်းမျက်စိတွေနားလိုက်တာအတင်မကနားလိုက်တာခါကလည်းနားလိုက်တာနားလိုက်တာနားလိုက်တဲ့နဲ့နေရာကောင်းဆုံးကိုရည်ညွှန်းပြီးတော့နားလိုက်တာနားလိုက်တာလို့ညှိတွန်းနေတယ်ဆိုရင်ရပ်ပလက်ယောဂီလားရာကောင်းယောဂီလားရာကောင်းယောဂီနာကျင်ခြင်းတွေရှိနေပြီအရှင်သာကတဏှာကြီးသူသာတခါထိုင်ခိုင်းနေမှာတော့မနာပဲနေပါမလားလို့တော့မေးစရာပေါ့လေအရှုခံအာယုနဲ့ရှုစိတ်နဲ့တည်တည်မမကြအောင်ပစ္စုပန်တည်တည်ရှုမှတ်နေမယ်ဆိုရင်တော့ရာကောက်ယောဂီမဖြစ်ပါဘူး။နာကျင်ခြင်းရှိသူမဖြစ်နိုင်ပါဘူး။အထိုင်ကြသွားပြီဆိုရင်တော့တင်မနာရတို့ပေါင်နာရတို့ခြေကလုံးနာရတို့စတဲ့နာတဲ့ဝေဒနာဆိုတာကတော့ပေါ်လာတာပဲပေါ့။အဲ့ဒီပေါ်လာတဲ့ဝေဒနာကိုသိဉ္စရာတစ်ခုဖြစ်နေသိမ့်ပိုက်ထားရမှာလားရှုမှတ်စရာတစ်ခုဖြစ်နေရှုမှတ်လိုက်ရမှာလားရှုမှတ်ရမှာ
ဝေဒနာလေးပေါ်လာရင်ဝမ်းသာရမှာဟာငါတော့ရွှေတူကြီးတွေ့ပြီဟန်ကြလိုက်တာဒီတိုင်းနေလို့ရှိရင်ဝင်လီဖက်တွေကလည်းမထင်ရှားတာနဲ့စိတ်ကလည်းဟိုရောက်ဒီရောက်ရောက်နေရတာနဲ့တမာတိကမရတော့တရားထိုင်ရတာမပြောဘူးခုတော့ဟန်ကြလိုက်တာဝေဒနာလေးပေါ်လာပြီနာရာလေးပေါ်လာပြီကျင်နာလေးပေါ်လာပြီကဲမှတ်တော့မယ်ဆိုပြီးတော့နာတဲ့သဘောလေးကိုအာယုံစူးဆိုင်ဘယ်နေရာကနာနေတာလဲပထမရှားကြည့်ပေါ့ရှားကြည့်ပြီးတော့မှပြီးခံမယ်ဆိုတဲ့စိတ်ထားလေးကိုလည်းငွေမြူထားရမယ်ဒီနာတဲ့သဘောရဲ့နာကျင်ခြင်းဆိုတဲ့အနာယောဂရဲ့သဘောတဘာဝကိုလည်းသိအောင်အားထုတ်မယ်လို့ဆုံးဖြတ်ပြီးတော့နားရဲဆိုတာဘယ်လိုလဲဘယ်လိုလို့ဖြစ်နေတာကိုနားရဲခေါ်တာလေလို့မေးခွန်းလေးမေးပြီးတော့နားရဲနေရာမှာမိမိရဲ့ရှုမှတ်စိတ်ကလေးကိုတည့်တည့်မတ်မတ်ချပြီးတော့မိမိရဲ့တတိလေးကိုတည့်တည့်မတ်မတ်ချပြီးတော့နားရဲနားရဲကျင်းတဲ့သဘောဆိုလို့ရှိရင်လေကျင်းနေကျင်းနေဝေဒနာရဲ့သဘောတဘာဝလေးကိုသိအောင်ငယ်လေးနဲ့နှိုက်ပြီးတော့ရှုမှတ်ရမယ်။မနေ့ကပြောခဲ့သလိုပဲပေါ့။နာရီနာရီလို့ရှုမှတ်တာကတော့အပြင်သတိဖြစ်ပါတယ်။အမှတ်ယူတဲ့သတိပေါ့။အမှတ်ချက်ယူတဲ့သတိ။ဘယ်လိုလို့နာနေတာလဲ။နာရီနာရီနဲ့ပြောနေတာဘယ်လိုလေးဖြစ်တာကိုနာရီလို့ပြောနေကြတာပါလေ။ဒီနာရာကိုငါကမခံနိုင်အောင်ဘယ်လိုဖြစ်နေလို့လဲ။အဲ့ဒီလိုသဘောမျိုးလေးနဲ့နာတဲ့သဘောလေးကိုသိချစူးစမ်းပြီးတော့ကြည်ရမယ်အဲ့ဒါကိုတော့အတွင်းတတိလို့ခေါ်ပါတယ်အပေါ်ရင်လေးဆက်ပြီးတော့နာရယ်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 နဲ့ပဲမှတ်နေလို့ရှိတော့မှတ်လေကိုနာလာလေးမှတ်လေကိုနာလာလေးခါရီပူဆန်လာလေးညကြော်ကြီးတွေထောင်းလာလေးနဖူရောကြီးတွေထောင်းလာလေးအန်နီတိတ်လာလေးတောက်တွေဖောက်လာလေးလက်သီးတွေဆုပ်လာလေးဒီလိုတွေဖြစ်လာကုန်မယ်နော်အဲ့ဒါဆိုရင်တော့တရားထုတ်တာဟာနီးလမ်းမမှန်ကန်တော့ဘူးဒါကြောင့်ဝေဒနာရဲ့သဘောတဘာဝလေးကိုသိအောင်စူးစမ်းပြီးတော့အပြင်တတိလေးနဲ့လည်းနာရယ်နာရယ်ကျင်းနေကျင်းနေအောင်နေအောင်နေမှတ်ချက်ကလေးယူရမယ်အတွင်းတတိလေးနဲ့လည်းပဲနာရယ်ဆိုတာဘလို့ကျင်းနေဆိုတာဘလို့အောင်နေဆိုတာဘလို့ရရယ်ဆိုတာဘလို့ရှင်းနေတဲ့ဝေဒနာသဘောတဘာဝလေးကိုစိတ်ကလေးကပ်ပြီးတော့စူးစမ်းကြည့်နေရမယ်တတိပဋ္ဌာန်ဆိုတာတတိဆိုတာကကြည်တာပါပဲပဋ္ဌာနာဆိုတာစိုက်ထားတာတတိပဋ္ဌာန်ဆိုတော့စိုက်ကြည်တာပါပဲအရှိကံအာယုရဲ့သဘောတဘာဝလေးကိုဘယ်လိုဖြစ်နေတာလဲဘာလဲဘာကြောင့်လဲဆိုပြီးတော့စဉ်းစားပြီးကြည်နေတဲ့သဘောကိုတတိပဋ္ဌာန်လို့ခေါ်ပါတယ်အပြင်လည်းနဲ့ရှုမှတ်ပေးတယ်ဆိုတာကတော့အရှိကံအာယုပေါ်မှာစိတ်ကလေးတည်တတ်နေအောင်လို့ပံ့ပိုးပေးတဲ့သဘောမျှတာဖြစ်ပါတယ်ဒါကြောင့်ဝေဒနာတွေဖြစ်လာပြီဆိုလို့ရှိရင်ဒုက္ခပဲကြီးမောင်းကလည်းမခောက်သေးဘူးအဲဒီလိုလေးတွေးပြီးတော့ဟိုအကြောင်းလေးတွေးလိုက်ဒီအကြောင်းလေးတွေးလိုက်ဆိုရင်တော့တရားလည်းဖြုတ်လိုက်ရောဒီနာရာကြီးကပါလာလိမ့်မယ်မပြတ်ခွဲဖြစ်နေလိမ့်မယ်ဒီတော့နာတဲ့ဝေဒနာဖြစ်ပေါ်လာပြီဆိုရင်ဖြစ်တဲ့နေရာမှာပဲနာတဲ့သဘောကိုတခါတည်းသိအောင်ကြိုးစားရမယ်နာကျင်ခြင်းဝေဒနာကြောင့်နာကျင်ခြင်းဝေဒနာကိုခြေခံလို့ဖြစ်ပေါ်လာတဲ့ကိလေသာကိုလည်းပဲအဲ့ဒီအခိုက်မှာပဲတခါတည်းပြသက်ခဲ့ရမယ်။နောက်ဆုံးတရားထိုင်ဖြုတ်လိုက်လို့နားတဲ့သဘောကမပြောက်သေးဘူးဆိုရင်တရားထိုင်ဖြုတ်လိုက်ပြီလို့နားတဲ့ဉာဏ်ကမပြောက်သေးဘူးဆိုရင်လည်းဟိုကကြီးမောက်ခောက်လို့ဖြုတ်ပြီမဲ့ကိုကမဖြုတ်သေးနဲ့အောင်ပေါ့။ကဲဒီဝေဒနာရဲ့သဘောလေးကိုတော့ဆုံးအောင်ရှုမှတ်လိုက်ဦးမယ်။နာရာလေးပြောက်တဲ့ချိန်ကတော့ရှုမှတ်လိုက်ဦးမယ်ဆိုပြီးတော့မဖြုတ်ပဲဆက်ရှုနေမယ်ဆိုလဲရပါတယ်။ဒါမှမဟုတ်ဆက်မထိုင်တော့ဘဲနဲ့ဖြုတ်တော့မယ်ဆိုရင်လေဖြုတ်တဲ့နေရာမှာလည်းပဲအမှတ်ကလေးနဲ့ဖြုတ်ရမယ်နော်။တရားထိုင်ဖြုတ်ပြီးဆိုတော့ဇိုးကနဲ့ဆက်ကနဲ့မထားလိုက်ရဘူး။ထားခြင်းနဲ့စိတ်ကလေးကစမှတ်ရမယ်။ထားခြင်းနဲ့ထားခြင်းနဲ့တထေဝင်ခန္ဓာကိုယ်ပေါ်တက်လာတဲ့သဘောလေးကိုထားတယ်ထားတယ်ပြီးတော့မှခြေလမ်းလေးတွေကိုလှမ်းလိုက်မယ်ဆိုတော့လှမ်းခြင်းနဲ့လှမ်းခြင်းနဲ့လှမ်းခြင်းနဲ့စိတ်ကလေးကစပြီးရှုမှတ်ရမယ်ပြီးတော့မှလှမ်းနေလှမ်းနေဆိုပြီးတော့ကိုယ်သွားလိုတဲ့နေရာကိုသွားရမှာပါပဲအဲ့တော့ဈဉ္ဉံရင်ရောက်ပြီဆိုလို့ရှိရင်ထိုင်တော့ကဖြစ်တဲ့ဝေဒနာတွေပျောက်အောင်ဆိုပြီးတော့အိမ်ယာလေးမှာတုံးလုံးလေးလှဲကဲလိမ့်ရပါအောင်အကျော်ဖြစ်စည်းလေးလိမ့်
အကျိုးမြတ်ကလေးလင်းရောက်နေတော့ဒီနာကျင်တဲ့ဝေဒနာကမပြောင်းနိုင်ပါဘူးဒီခန္ဓာကနာကျင်တဲ့ဝေဒနာတွေပြလာတယ်ဆိုတာယောဂီကိုလက်ဆောင်လာပေးတာပါဒုက္ခဝေဒနာတွေဖြစ်တယ်ဆိုတာယောဂီတို့အတွက်ပါလာပေးတာလေလက်ဆောင်လာပေးတာယောဂီရှုမှတ်ရမရှိလို့ဘာမှမပူနဲ့ဒီမှာကျွန်တော်ကိုရှုပါကျွန်တော်ကပန်ပန်နဲ့နဲ့ရှုလို့ရှိရင်တော့ယောဂီဉာဏ်ဤထက်လာပါလိမ့်မယ်ဉာဏ်ဖူဉာဏ်ဤဆိုင်ပါလိမ့်မယ်ဒုက္ခဝေဒနာဆိုတာလက်ဆောင်ပါတချို့ယောဂီတွေဒုက္ခဝေဒနာမဖြစ်ဘူးဆိုရင်ဝင်လေကလည်းပြိမ့်ွေစိတ်နဲ့ပတ်သက်တဲ့ထူးခြားတဲ့သဘောတွေကလည်းဘာမှမဖြစ်ဆိုတော့ဘာမှမှန်မှမသိပဲနဲ့ဟိုလိုလိုဒီလိုလိုဖြစ်နေတဲ့ပင်ဝင်လေဖြစ်လို့ဒုက္ခဝေဒနာတို့ပြိမ့်ွေနေတဲ့အခါမှာဘာမှမှန်မှမသိတော့အဲ့ဒီအချိန်မှာမောဟဝင်လာတတ်ပါတယ်အဲ့ဒီအခါမှာအိပ်တော်တို့ဖြစ်သွားတာတို့ဘာမှမသိလိုက်ဘူးဆိုတာတို့ဒီလိုတွေယောဂီကတော့အမျိုးမျိုးလျှောက်ထားကြတာပေါ့လေရှင်မထေရအယုံမထေရှားပဲနဲ့သမာဓိကလွန်သွားပြီဆိုတော့ဘဝင်ကျသွားတာပါပဲဒီလိုကလည်းဘဝင်ကျသွားတာဟုတ်ပဲနိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်လို့ထင်တဲ့သူကလည်းထင်ဖလားသမဘတ်ဝင်စားတယ်လို့ထင်တဲ့သူကလည်းထင်ပေါ့အဲ့တော့ဒုက္ခဝိညာဉ်တွေဖြစ်လာတယ်ဆိုရင်အော်အရှိကံအယုံလေးကတော့ထင်ထင်ရှားရှားရပြီဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ရှုမှတ်ရမယ်ထပ်ပြီးတော့ခန္ဓာကထားလိုက်ပြီလို့နာကျင်တဲ့ဝေဒနာတွေရှိနေသေးတယ်ဆိုရင်လည်းပဲအဲ့ဒီဝေဒနာကိုကိုယ်ကဆက်မထန်ကျင်တော့ဘူးဆိုတော့မတက်ရရင်လည်းရှုမလို့ရပါတယ်။တဏှာမှာကိုယ်နေရာကမှပဲဖြစ်ဖြစ်တခြားတန့်ရှင်းတဲ့နေရာတဏှာမှာပဲဖြစ်ဖြစ်ပေါ့မတက်လေးရပြီးတော့ဒုကနာနေသေးတယ်ဆိုရင်နာနေတဲ့နေရာလေးအာယုံဆုဆက်ပြီးတော့နာတယ်နာတယ်ထိုင်တော့ကမပြောက်တဲ့နာကျင်တဲ့ဝေဒနာကိုရက်တဲ့နေရာမှာဆက်ပြီးတော့ရှုမရမယ်ဓမ္မမို့ဈဉ္ဉံရှောင်ရင်းနဲ့လည်းပဲလမ်းလျှောက်တိုင်းလမ်းလျှောက်တိုင်းဒီနာတဲ့သဘောကထင်ရှားနေတယ်ဆိုရင်လေကြရဲလမ်းနေထားတဲ့မှတ်နေကြမလို့ပါဘူးအဲ့ဒီနာကျင်တဲ့ဝေဒနာလေးကိုပဲနာတယ်နာတယ်လို့ရှုမှတ်ရမယ်ခန္ဓာကိုယ်ရဲ့အခြေအနေကဘယ်လိုမှရက်လို့လည်းမရဘူးရှောက်လို့လည်းမရဘူးဆိုတော့တဏှာမှလဲလျောင်းပြီးတော့အဲ့ဒီနာကျင်နေတဲ့ဝေဒနာကိုစူးစိုက်ပြီးတော့ရှုမှတ်ရမယ်အကျော်ပြင်းစီလိမ့်ပြီးတော့မဖြောက်ပါနဲ့ရှုမှတ်ပြီးတော့ပဲကြောက်အောင်ကြိုးစားပါ ဒါဆိုလို့ရှိရင်တော့ရာကောင်းနေရောတဲ့ယောဂီမဖြစ်တော့ဘူးပေါ့ဒါကကိုယ်နဲ့ပတ်သက်တဲ့နာကျင်မှုယောဂါကိုပြောတာပါပို့ပြီးတော့ဆိုတာကတော့စိတ်ရဲ့နာကျင်မှုနာကျင်မှုကကိုယ်နာကျင်မှုစိတ်နာကျင်မှုလို့နှစ်မျိုးရှိတယ်စိတ်နာကျင်မှုလို့ခေါ်တဲ့စိတ်ယောဂါဆိုတာကတော့လောဘဒေါသအစရှိတဲ့ကိလေသာပါပဲဒီတော့တရားမထိုင်မင်းနဲ့ဇင်ညာမလျှောက်တော့ဘဲနဲ့တက်တာလိုပဲနေတော့မယ်။အိုးနေမင်းတရားဖျားလေးသွားဖူးလိုက်ပေါင်းမယ်လေ။ဟိုနေရာလေးခဏသွားလိုက်ပေါင်းမယ်လေ။အပြင်ခဏထွက်လိုက်ပေါင်းမယ်လေ။အဲဒီလိုတက်တက်တာတာနေခြင်းတဲ့သဘောလေးကလောဘကိလေသာ။အဲ့ဒါဆိုရင်လောဘကိလေသာနဲ့ယောဂီကစိတ်နာကျင်နေပြီ။ပြီးကြတာကဗနည်းရှိသွားပြီ။ထွက်ဖို့ဗနည်းပဲလိုတော့တယ်။ဒုက္ခပါပဲ။နောက်ထပ်နှစ်ရက်သုံးရက်တော့ဒီတိုင်းပဲနာကျင်တာကြီးပြင်ပြီးခံရအောင်ပါပဲစိတ်တူပြီးတော့ဒေါသတွေဖြစ်နေတယ်ဘုန်းကြီးကလည်းနာကျင်ပြီးတော့မပေးထားဘူးထိုင်တနာကြီးဈဉ္ဉတနာကြီးတောက်ချောက်ကြီးစီကံချက်ကတင်းကျလိုက်တာစိတ်တွေတူပြီးတော့ဒေါသဖြစ်နေတယ်ဆိုရင်လေဒေါသကိလေသာနဲ့စိတ်နာကျင်နေပြီဒေါသကိလေသာနဲ့ရာကောင်ယောဂီဖြစ်နေပြီငါတော့လာမိတာမှားတယ်ထင်ပါရဲ့သူ့ချိန်လေးနဲ့သူပဲဒုံလဘဥစဉ်ဆိုလို့ရှိရင်လည်းသူ့ချိန်လေးနဲ့သူပဲထမ်းမယ်မှတ်လို့ငါတော့ဒုံလဘဝိဒ္ဓါအခုတော့ကြည့်ပါဦးလို့တဲ့ချိန်ကစပြီးအိပ်ပျော်တဲ့အချိန်ထိတောက်လျှောက်ကြည့်ပါပဲလားဒီလိုမှန်းပြီးတော့ဘာမှမဝတ်ပါဘူးလူဝတ်နဲ့ဝေယဝတ်ဆက်လောက်တာမှနားချင်ရသေးတယ်ထွက်ချင်ရသေးတယ်ငါတော့မှားပြီအဲ့လိုဆိုရင်တော့လေကုက္ကုသကိလေသာနဲ့စိတ်နာကျင်နေတဲ့သူဖြစ်သွားပြန်ပြီဒါကြောင့်စိတ်မှာကိလေသာတစ်ခုခုဖြစ်နေလို့ရှိရင်ဈာကောက်ယောဂီဖြစ်နေတာပါပဲကိုယ်နာကျင်မှုဖြစ်တိုင်းတော့ဈာကောက်ယောဂီမဖြစ်ပါဘူးနာကျင်တဲ့ဝေဒနာကိုတတိယမှာဒီပညာနဲ့ဆုံးဆုံးဆက်ဆက်ရှုမှတ်နေမယ်ဆိုရင်တော့ရှုမှတ်ချက်ဖြစ်တိုင်းဖြစ်တိုင်းတော့ရာကရပ်ပလက်ယောဂီဖြစ်သွားတာပါရှုမှတ်မှုလွတ်နေတဲ့အချိန်မှာဆိုရင်တော့ဒါရာကောက်ယောဂီဖြစ်နေမှာပေါ့ဒီတော့ခန္ဓာတံပိုးကြီးကိုတူးမဲ့မြတ်စွာဘုရားရှင်ရဲ့တပည့်တံပိုးတူးသမားဆိုတာကရာကောက်ယောဂီမဖြစ်ရဘူးရပ်ပလက်ယောဂီဖြစ်ရမယ်အဲ့ဒီရပ်ပလက်ယောဂီကိုရည်ညွှန်းပြီးတော့ပဲဆံမုတ်လေးပြန်ဆိုလိုက်ပါတပည့်ဆိုတာယောဂီပါကောင်းစွာမှတ်ရမည်
တပည့်ပြီးတော့ဘာပြဿနာတစ်ခုရှိလဲတင်းရဲဆိုတာပါလေတနည်းပြောတော့ပောက်တူးဆိုတာပါလေဓာဆိုတာပါလေပေါ့လက်နဲ့တစ်ခုခုပေါ့တောင်ဖို့ကတူးတယ်လက်နဲ့တစ်ခုခုပောက်တူးပဲထားလိုက်ပါတော့အဲ့တော့ပောက်တူးဆိုတာပါလေပောက်တူးဆိုတာအရိယာယပညာယအဋ္ဌိဝဆနံလို့ပါဠိတော်မှာဟောထားတော့ပါဠိတော်အတိုင်းတိုက်ရိုက်ပြောမယ်ဆိုရင်ပောက်တူးဆိုတာမြတ်သောပညာပါပဲမြတ်သောပညာဆိုတာဝိပဿနာပညာမဲ့ပညာကိုပြောတာဖြစ်ပါလေမဲ့ပညာဆိုတာကတော့ဝိပဿနာပညာအထွတ်ထိပ်ရောက်သွားလို့ရှိရင်အလိုလျောက်ဖြစ်ပေါ်လာမယ့်အရာဖြစ်တော့လုံးဝအနည်းနဲ့ပဲပြောမယ်ဆိုရင်တော့ဝိပဿနာပညာပါပဲအတူတူပြောရင်တော့ပညာပေါ့ပညာဆိုတာပောက်တူးလည်းနဲ့ဖြစ်တယ်ဓာလည်းနဲ့ဖြစ်တယ်ဒါပေမဲ့ပညာတက်တဲ့နဲ့တော့တူးလို့မရသေးဘူးလက်တွေ့လုပ်ငန်းဝင်အနေနဲ့အလုပ်တော်တက်ရအောင်ပြောရမယ်ဆိုရင်တော့ပောက်တူးဆိုတာတတိပညာဖြစ်ပါတယ်ပောက်တူးဆိုတာကလည်းတတိပညာတတိရှိမှပညာဖြစ်နိုင်ပါတယ်တတိမရှိတဲ့စိတ်မှပညာမဖြစ်နိုင်ဘူးဝိပဿနာလိုအထောက်တဲ့နေရာမှာတတိကိုရှည်ရန်တင်ပြီးတော့တတိကိုဗရဏထားပြီးတော့တတိကိုခေါင်းဆောင်ထားပြီးတော့အာထုတ်ရပါတယ်။ဒါကြောင့်ဝိပဿနာလုပ်ငန်းကိုမြတ်စွာဘုရားရှင်ကတတိပဋ္ဌာန်းလို့ဟောထားတယ်။ပညာကိုရှည်ရန်တင်ခေါင်းဆောင်ထားပြီးတော့အာထုတ်ရမယ်ဆိုရင်တော့ပညာပဋ္ဌာန်းလို့ဟောမှာပေါ့။အခုတော့တတိကိုရှည်ရန်တင်ပြီးအာထုတ်ရမှာမဟုတ်လို့တတိပဋ္ဌာန်းလို့ဟောထားပါတယ်။တမင်ညွတ်တဲ့ဉာဏ်တော်ကြီးနဲ့ပိုင်းခြားစိတ်ဖြာပြီးဟောထားတာဆိုတော့အမတန်လင်းနေပါတယ်အမတန်လှုပ်ဝက်ပါတယ်အဲ့တော့တောင်ပုဒ်ကိုတူးတယ်ဆိုတော့တောင်ပုဒ်ကြီးအစိမ့်စိမ့်မှန်မှဖြစ်သွားဖို့ကတော့ပောက်တူးသွားနဲ့မှဖြစ်မှာပေါ့ဓာတ်နဲ့တူးတယ်ဆိုလို့ရှိရင်လည်းဓာတ်သွားနဲ့ပဲတူးရမှာပေါ့ဥပမာထင်းချောင်းတစ်ချောင်းကိုခုတ်တယ်ဆိုလို့ရှိရင်လည်းထင်းချောင်းကိုပြက်သွားစေတာကတော့ဓာသွားကပြက်သွားစေတာပါပဲ။ကိလေသာတွေကိုဖောက်ခွဲတဲ့နေရာမှာလည်းပဲပညာကဖောက်ခွဲမှဖြစ်ပါလေ။ဒါပေမဲ့ပညာကကိလေသာတွေကိုဖောက်ခွဲဖို့အတွက်တတိကရှင်းရနေဥဆောင်ပြီးတော့လိုအပ်ပါလေ။ခုနထင်းချောင်းတစ်ချောင်းကိုဓာတစ်ချောင်းနဲ့ခုတ်မယ်ဆိုလို့ရှိရင်ဓာသွားကထည့်ရမယ်။ဓာသွားဆိုတာပညာပါပဲ။ဒါပေမဲ့ဓာသွားကြီးတက်တက်နဲ့ထင်းချောင်းတွေကိုခွဲလို့မရသေးဘူးအဲ့ဒီသားမှဒယောကလည်းရှိရသေးတယ်ဒါယောမရှိဘဲနဲ့ဓာသာတက်တက်နဲ့ခုတ်လို့ရပါမလားမရဘူးဒီဓာသာကိုခိုင်မြဲဖို့အတွက်ဒယောမှာမြဲနေအောင်ဆွတ်ထားရတယ်ဓာသာလည်းရှိပြီဓာသာကလည်းချက်ပြီဒယောကလည်းခိုင်မြဲပြီဒါပေမဲ့ခုတ်လို့မရသေးဘူးလက်နဲ့တင်းတင်းကြပ်ကြပ်ဆုပ်ကန်ရသေးတယ်လက်ဆောက်ကောင်းကောင်းနဲ့ခုတ်ရသေးတယ်လက်ရဲ့လက်နဲ့အားထည့်ပြီးတော့ခုတ်ရသေးတယ်အဲဒီလိုအပြင်ဓာသွားရေဒယူရေလက်ရေသုံးချက်စုံမှထင်းချောင်းနေတသားတို့နေကိုခွဲဖြတ်လို့ရတယ်အဲဒီတော့ပညာဆိုတာဘာနဲ့တူလဲဓာသွားနဲ့တူတယ်တတိဆိုတာကဒယူနဲ့တူတယ်ပညာလေးလွတ်ထွက်မသွားအောင်တတိနဲ့ထိန်းကုပ်ပြီးတော့ထားရတယ်တတိကထိန်းပြီးမထိုင်ရင်ပညာကလွတ်သွားမှာပဲအဲတော့တတိပညာကိုနောက်ကနေဝရိယနဲ့ကန်ပြီးတော့မင်းကိုခေါ်ဆရမယ်ပစ္စည်းနဲ့လိုင်ရောညီထွေတဲ့လက်ဆာသုံးပြီးတော့ခုတ်ဖြတ်ရပါတယ်ဝိရိယလက်ဆာညီညာဖို့ကလည်းလိုအပ်သေးတယ်ဒီချက်ဆံလို့ရှိတဲ့တက်သားလေးကိုခုတ်မယ်ကိစ္စခန်းတော်ကြီးကြီးကိုခုတ်တယ်လို့ခုတ်ချလို့လည်းဖြစ်ပါမလားမဖြစ်ဘူးဒီချက်ဆံလို့ရှိတဲ့တက်သားလေးထိုးပြီးဒီချက်ဆံနဲ့ထိုက်တန်တဲ့လက်ဆာကိုပဲသုံးရတယ်ထင်းတော်ကြီးကြီးကိုခုတ်မကိစ္စမိကျက်ဆံလေးခွဲသလောက်လေးသေးသေးလေးလုပ်နေလို့လည်းမဖြစ်ဘူးဒါတော့ဝရိယလက်ဆမှန်ဖို့ကလေလိုအပ်ပါတယ်တ냥ဆိုလိုက်ပါပောက်တူးဆိုတာညပညာကောင်းစွာမရမီYeah.
တံမွန်ဆက်စိတ်မှာကွဲသွားဖို့အတွက်ပေါက်တွင်းတဲ့ကျူးတယ်ဆိုတော့အဲ့ဒီပေါက်တွင်းကပညာအဓိကအချင်းတော့ပညာပေါ့ဒါနဲ့ခောက်တဲ့ဆိုလို့ရှိရင်လည်းဒါသွားကပညာပဲပေါ့ဒီဥပမာလေးကိုပဲတခြားဥပမာတစ်ခုနဲ့ဖလှယ်ပြီးပြောမယ်ဆိုလို့ရှိရင်တော့ဘောလုံးမွေးတဲ့ဥပမာပြရမယ်ဆိုရင်ပေါ့လေကိုယ်သွင်းမှာကတော့ပညာကသွင်းမှာပါပဲ မဲ့ဘုန်းကြီးဗန်ဆိုတဲ့ဂုရိရဖို့အတွက်ဂုသွင်းမှာကတော့ပညာကသွင်းမှာရှည်ရန်တိုက်စစ်မှုအသင်ကောင်းဆောင်ကဂုသွင်းမှာဒါပေမဲ့ပညာကဂုသွင်းနိုင်မှုအတွက်ကတတိကဂုခံပြီးပြရတယ်ဂုသွင်းနဲ့အခွင့်အရေးတွေဖြစ်အောင်ဂုသွင်းမဲ့သူရဲ့လက်ထက်ကိုဘောလုံးရောက်အောင်ဒီတတိကနေရောက်အောင်ယူထည့်ပြရတယ်တမာတိက ဒီဘောလုံးကိုတိုက်ဖြတ်လာမယ်တစ်ဖက်အသိရဲ့တိုက်ွက်တွေကိုခုခံပေးရတယ်ဒါတတိနဲ့တမာတိကအကြံဉာဏ်ဖလှယ်ပြီးတော့ဘောလုံးကိုကစားပြီးတော့ပညာရဲ့ခြေထောက်ထဲကိုရောက်အောင်ပညာရှိရောက်အောင်ပို့ပေးရတယ်အဲ့ဒီကြောင့်မှဂုသွင်းကောင်းတဲ့ပညာကနေပြီးတော့ဒီစိတ်ဆိုတဲ့ဘောလုံးလေးကိုမဉဏ်ဖူးဉဏ်နိဗ္ဗာန်ဆိုတဲ့ဂုဣရိယာတဲ့ဝင်အောင်တွန်းလိုက်နိုင်ပါတယ်ဒါတော့မဉဏ်
န်းခံပြီးလွတ်လွားမှာကဘာလို့လဲတတိတတိတို့သမာဓိဝိရိယနော်ဝိပဿနာလို့အားထုတ်တဲ့နေရာမှာအဓိကအဖြစ်တော့တတိသမာဓိပညာသူတို့ကရှေ့တန်းကနေလွတ်လွတ်ပါတယ်တတိကအာယုံကိုထင်ရှားအောင်ပုံဖော်ပြရတယ်စိတ်ရင်းမရဲ့စိတ်ကလေးရှုခံအာယုံမှာကပ်ပြီးတော့နေအောင်တတိကဖွဲ့ချီပြရတယ်တတိကထင်ရှားအောင်ပုံဖော်ပေးထားတဲ့အာယုံမှာသမာဓိကကပ်ပြီးတော့တည်နေရတယ်။ရှုခံအာယုံလေးပြတ်ပြီးတော့မသွားအောင်ထိန်းထားရတယ်။တစ်ဖက်ကတစ်ဖက်အသင်္သားတွေရဲ့တိုက်ကွယ်တစ်ဖက်သားတစ်ဖက်အသင်္သားတွေရဲ့ဘောလုံးဖြည့်ဆည်းမှုကိုကာကွယ်ပေးရတယ်။သမာဓိကကာကွယ်ပေးတယ်ဆိုတာကနိဝရဏတရားတွေပါပဲ။နိဝရဏတရားတွေဆိုတာကစိတ်ဆူတဲ့ဘောလုံးလေးတတိလက်ထဲပညာလက်ထဲမရောက်အောင်သူကလိုက်ပြီးတော့တိုက်ဖြတ်နေတာပဲ။အဲ့ဒီနိဝရဏဆိုတဲ့ဆင်ခြင်ဘက်အတင်းသားတွေရဲ့ယံကိုတမာတိကကာကွယ်ပြီးတယ်။တမာတိမရှိဘူးစိတ်မတည်ငြိမ်ဘူးဆိုရင်နိဝရဏတွေကဝင်လာတာပါပဲ။ဝိရိယကခုနတတိကအာယုံကိုပုံဖော်ပြီးတယ်။တမာတိကအဲ့ဒီအာယုံမှာစိတ်ကိုကတ်ထားတယ်။တစ်ဖက်ကတိုက်ွက်တွေကိုခုခံပြီးတယ်။ပညာကအဲ့ဒီအရှုခံအာယုံရဲ့သဘောတဘာဝတွေကိုအမှန်အမှန်တိုင်းသိအောင်ကြိုးစားအားထုတ်ပါလေ။အဲ့လိုအချင်းယုံနံရဲ့သဘော၊ယုံနံရဲ့အကြောင်းကျိုးသဘော၊ယုံနံရဲ့ဖြစ်ပျက်သဘော၊ယုံနံရဲ့မမြဲမကောင်းမပိုင်တဲ့အနိစ္စဒုက္ခအနတ္တသဘောတွေကိုပညာကသိလိုက်ပါလေ။တတိကမဏိပညာတို့အချိန်ဆမီးမီးနဲ့အလုံးလုံးနိုင်ဖို့အတွက်နောက်ွယ်ကနေတွန်းအားပေးတာကတော့ဝိရိယပဲ။တတိလည်းအားရှိအောင်၊တမာတိလည်းအားရှိအောင်ပညာလည်းပဲအားရှိအောင်တတိကမာတိပညာတို့အင်းအားပြည့်ပြည့်ဝဝနဲ့အမောခံနိုင်အောင်သက်လုံကောင်းအောင်နောက်ွယ်ကနေတွန်းအားပြီးတာကတော့ဗာလေဝိရိယအဲ့ဒီဝိရိယရဲ့သဘောကဝိရိယဆိုတာအာထုခြင်းပါပဲခုနပညာဆိုတဲ့တည်ရင်းနဲ့ခန္ဓာတောင်ပူကြီးကိုတူးနေတာဟာဝိရိယပဲဒါကြောင့်ဆိုလိုက်ပါတူးတယ်ဆိုတာအာထုတာကောင်းစွာမှတ်ရမည်သတိဆိုတာကတော့ဝိရိယကိုပြောတာပါပဲခုနတည်ရင်းရေတူးတယ်ဆိုတာရေဒီနှစ်ခုကတော့တွဲတွေသွားရမှာပဲတည်ရင်းကြီးပဲပြစ်ထားလို့လဲတောင်ဘူးကတူးလို့မရဘူးလက်ကြီးပဲတူးတဲ့ပုံစံလုပ်နေလို့လဲတောင်ဘူးကြီးကပြုတ်ပွဲမသွားနိုင်ဘူးလက်ထဲမှာတည်ရင်းရှိမှအဲ့ဒီတည်ရင်းကိုလဲလက်နဲ့တူးမှပြီးတော့အားထုတ်တယ်ဆိုတာဝိရိယဝိရိယဆိုတာသူ့ရဲ့မူရင်းစကလုံးတိုင်းပြောမယ်ဆိုရင်တော့ရင်ရင်ကျင်းပါပဲမိမိလုပ်နေတဲ့ဗရဏန်အလုပ်ရဲ့ဆင်ခြင်မဲ့အကြောင်းတရားဤမိမိလုပ်နေတဲ့ဗရဏန်အလုပ်ကိုနှောင့်နှေးသွားစေမဲ့
မိမိလုပ်နေတဲ့ဗราณအလုပ်ကိုလုံးဝပြည့်စည်သွားစေမယ့်ဆန့်ကျင်ဘက်အကြောင်းတရားတွေကိုရဲရဲဝံ့ဝံ့ရင်ဆိုင်ရဲတဲ့သဘောကိုဝိရိယလို့ခေါ်ပါတယ်တရားထိုင်တဲ့လုံနေနေပဲတိုင်းရဲ့ပြောရမယ်ဆိုလို့ရှိရင်တော့မိမိရဲ့တရားအားထုတ်မှုပြပြသွားစေမယ့်တရားအားထုတ်မှုအရှိန်နှီးသွားစေမယ့်ဆန့်ကျင်ဘက်အကြောင်းတရားတွေကိုရဲရဲဝံ့ဝံ့ရင်ဆိုင်ရဲတဲ့သဘောဟာဝိရိယပါပဲလူရည်ဆိုတော့ယာတိကုတုကပူလိုက်တာပူပြင်းလိုက်တာပူလိုက်တာချွေးတွေတတိတိနဲ့အမထုတ်သေးပါဘူးကြက်တောင်လေးပဲထိုင်ခတ်နေတာကောင်းပါလေအဲဒီလိုဆိုရင်တော့ပူပြင်းတဲ့သဘောကိုရင်မဆိုင်ရတဲ့သဘောဖြစ်တဲ့အတွက်ဝိရိယမရှိဘူးလို့ခေါ်ရပါတယ်တရားထိုင်နေရင်ထိုင်နေရင်တင်မကလည်းနားလိုက်တာနားလုံးလို့တော်ပြီနားလည်းမမှတ်တော့ပါဘူးလေကိုကကိုဂုံတော်လေးပွားနေလိုက်တာပဲကောင်းပါတယ်ပရိလေးတစ်ချောက်ချောက်စိတ်နေလိုက်တာပဲကောင်းပါတယ်ဆိုပြီးတော့ဓမ္မမဟုတ်လည်းအတွေးချင်းချင်းကြောနေမျောနေတာပဲကောင်းပါတယ်လေအဲဒီလိုဆိုလို့ရှိရင်နာကျင်ခြင်းဆိုတဲ့သဘောတရားကိုရှင်မဆိုင်ရဲတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ကိုဝိရိယမရှိဘူးလို့ခေါ်ရပါတယ်ညာနေပဲဥပုဘ္ဗကလည်းဆမရဆိုတော့ဗိုက်ဆာလိုက်တာအာမထုတ်ဒီပါဘူးလေမလဲမဆောင်တာလို့အများနဲ့တော့ထိုင်တော့ထိုင်နေတာပဲကိုကကိုပဲကိုတူးလေးနဲ့ကိုပဲကိုဖီလေးနဲ့ကိုပဲနေလိုက်ပါဦးမယ်လေအဲ့ဒီလိုဆိုလို့ရှိရင်လည်းပဲဗိုက်ဆာလောင်ခြင်းဆိုတဲ့သဘောကိုရင်မဆိုင်ရတဲ့အတွက်ကြောင့်ဝိရိယရှိတယ်လို့ခေါ်မလားမရှိဘူးလို့ခေါ်မလားမရှိလို့ခေါ်မယ်ဝိရိယဆိုတဲ့စကားလုံးရဲ့မူရင်းအသေးပဲကိုမှတ်ထားရမယ်နော်အာထုတ်တယ်လို့ကြိုးစားတယ်လို့လုံလံပြုတယ်လို့ဆိုတာတွေကဝိရိယဆိုတဲ့စကားလုံးရဲ့ဖြစ်တဲ့ဖြစ်ထိုက်တဲ့သဘောတဘာဝတွေကိုတခြားစကားလုံးတွေနဲ့ဖလှယ်ပြီးတော့ပြောထားတာဖြစ်ပါတယ်ဝိရိယဆိုတာဗမာစကားလုံးမဟုတ်ပါဘူးပါဠိစကားလုံးမှာသူ့ရဲ့မူရင်းအသေးပဲကရဲရင်ချင်းလို့အသေးပဲရပါတယ်တနည်းပြောရင်တော့ရဲရင်နဲ့စိတ်ထားကိုဝိရိယလို့ခေါ်ပါတယ်ဒါကြောင့်ပူရင်လည်းပူတဲ့သဘောကိုရဲရဲဝံ့ဝံ့ရင်ဆိုင်ပြီးတော့အားထုတ်ရမယ်ပူတဲ့သဘောတွေဖြစ်လာတော့လည်းဘာမှမခက်ပါဘူးယောဂီတို့ကိုရှုမဏိတစ်ခုနမူနာပေးထားရင်ကျန်တာတွေကကိုယ့်ဘာသာကိုအလိုလိုသဘောပေါက်ပါမှာပူတဲ့သဘောတွေဖြစ်လာတော့ဘယ်နဲ့မှတ်မလဲပူတယ်အပေါ်ရင်ညှိထွားနေတဲ့သဘောနဲ့ရှုမရမှာတော့မဟုတ်ဘူးနော်ပူတယ်ဆိုရင်ဟုတ်ပြီစိုက်ကြည့်လိုက်ဘယ်နေရာကပူနေတာလဲခန္ဓာကိုယ်မှာအဲ့လိုစိုက်ကြည့်လိုက်တယ်ဆိုရင်ကိုယ်ပူတာကရှားလို့တောင်းကြမှာမဟုတ်တော့ပါဘူးအပေါ်ရင်လေးရှက်ပြီးကြည့်လို့ဆိုတာပူလိုက်တာလို့ဖြစ်နေဟုတ်ပြီဘယ်နေရာကပူနေတာလဲပူတဲ့သဘောလေးဥမာမျက်နှာကပူတယ်လက်ဘင်းကပူတယ်ခန္ဓာကိုယ်1 byte နောက်ကျောတော့ကပူတယ်ဆိုလို့ရှိရင်လည်းထင်းထင်းရှားရှားအပူဆုံးနေရာတစ်ခုကိုအာယုံစူးစိုက်ပြီးတော့ပူတယ်လို့ရှုမှတ်ရမှာပါရှုမှတ်ရင်းနဲ့ပူတဲ့သဘောကိုစက်ကြည့်လိုက်တော့ပူတဲ့သဘောကလည်းတကယ်တော့အကြည့်မခံပါဘူးစက်ကြည့်လိုက်ပြီးဆိုတော့လည်းကြောက်သွားပြီဆိုတော့ကိုရှုမှတ်နေကြပင်တိုင်းအာယုံလေးကိုပဲရှုမှတ်နေရမှာပဲမိမိရဲ့တရားအားထုတ်မှုကိုပြပြသွားစီမဲ့နှောင့်နှေးသွားစီမဲ့ဆန့်ကျင်မဲ့သဘောတရားလေးတွေကိုရဲရဲဝံ့ဝံ့ရင်ဆိုင်ရဲတာကိုဝိရိယလို့ခေါ်ပါတယ်အဲဒီလိုရင်ဆိုင်ရဲမှလည်းပဲမိမိရဲ့ခန္ဓာတောင်ဖို့တူးတဲ့လုပ်ငန်းကအောင်မြင်ပါတယ်တောင်ဖို့တူးတဲ့လုပ်ငန်းပြီးစီးပါတယ်တစ်ဖြည်းဖြည်းချင်းနဲ့သွားမှအတွင်းထဲမှာတွေ့တင်တွေ့ထက်တဲ့ပစ္စည်းတွေတစ်ခုပြီးတစ်ခုတွေ့သွားမယ်နောက်ဆုံးကိုယ်တကယ်တွေ့ရမယ်ကိုယ်တကယ်ပိုင်ဆိုင်ရမယ်အရာကတော့နတ်နဂါးကြီးဟုသောယရနာဖြစ်ပါတယ်။နတ်နဂါးဆိုတဲ့ယရနာကြီးရတဲ့အထိမိမိရဲ့ခန္ဓာတောင်ပူကြီးခန္ဓာပိုက်ကြီးကိုတူးရမှာဖြစ်တယ်။ပူလို့အိုက်လို့ဆာလို့ပြင်းလို့နာလို့ဆိုပြီးတော့အာမထုတ်ဘူးဆိုရင်တော့တောင်ပူတူးတဲ့လုပ်ငန်းကြီးကမပြီးပဲ။နတ်နဂါးဆိုတဲ့ယရနာကြီးကိုတွေ့မှာမဟုတ်တော့ဘူး။ယရနာတစ်ထီလောင်ဖြစ်မှာမဟုတ်တော့ဘူး။ဒါတော့ဝိရိယနဲ့ကြိုးစားအားထုတ်တဲ့နေရာမှာရဲရင်စိတ်ထားထားပြီးတော့အားထုတ်တယ်ဆိုတဲ့နေရာမှာဒုက္ခရင်ရာအားထုတ်တဲ့ပုဂ္ဂိုလ်တွေကတော့ပေရင်မြည်ကြီးရှင်ရင်ရွှေတီဆိုတဲ့သံဖို့လက်ကင်ထားပြီးတော့အားထုတ်ကြတယ်အဲ့ဒီသံဖို့လေးနီးမီးပြီးတော့ဓမ္မရင်ရာလောကုတ္တရာရင်ရာမှာအားထုတ်ကြတဲ့ယောဂီတို့ကပေရင်အထက်မပေရင်မက်ဆိုတဲ့သံဖို့ကိုလက်ကင်ထားပြီးတော့အားထုတ်ရမယ်ရိုးရိုးရှင်းရှင်းပဲဆိုရင်တော့ပေရင်ပေမပေရင်တရားရပေါ့ပင်လည်းဒီသွားပါစေတရားထုတ်လို့နာရာကျင်နာရီဝေဒနာရီဖြစ်ဆာလလောင်နာရီဖြစ်ချင်းအဖြစ်ပြီးတော့သင်ရင်တည်သွားပါစေကွာမတည်ဘူးဆိုရင်တော့ဒီတရားရစီရမယ်လူသင်ရင်သိမသိရင်တရားရဒါကတော့ရှေးဆရာတော်ကြီးတွေလက်ခံထားတဲ့ဆောင်းပုတ်ပေါ့ပင်မြကြီးမတည်ရင်ရွှေတိပင်မြကြီးရှင်ရွှေတိဆိုတဲ့သ
ဆောင်ဘုတ်ကိုလက်ကင်ထားဆောင်ဘုတ်လေးကိုနီးနီးပြီးပြောရင်တော့ဗါရဲတော့ပြီးရင်အထက်မသေးရင်မဲပြီးရင်အထက်ရှင်ရင်မဲလို့ပြောလို့ရပါတယ်ကတ္တဗမြတ်စွာဘုရားရှင်ရဲ့သာသနာနောက်ပိုင်းမှာတုန်းကယဟန်တော်ခုနှစ်ပါးဟာပြီးရင်အထက်မသေးရင်မဲဆိုတဲ့ဆောင်ဘုတ်ကိုလက်ကင်ထားပြီးတော့ဝိပဿနာအလုပ်ကိုကြိုးကြိုးစားစားအထောက်ခဲ့ကြဘူးလေသာသနာနောက်ပိုင်းဆိုတော့ယဟန်လောကလူလောကအချင်းတွေကအများကြီးဆိုးယူလာတယ်ယဟန်လောကကြည်လိုက်ပြန်တော့လဲသီလသမာဓိပညာသိက္ခာသုံးပါးတွေကိုကြိုးကြိုးစားစားဖြည့်ကျင့်မှုမရှိတော့ဘူးဘုရားဆုံးမကိုလိုက်နိုင်ခြင်းဉာဏ်ချင်းမရှိတော့ဘူးဘုရားဆုံးမနဲ့ဆန့်ကျင်မဲ့အလုပ်တွေကိုလုပ်နေကြတယ်သီလသမာဓိပညာတိုးပါဖို့ထက်လက်လာပါပေါများဖို့နာမည်ကြီးဖို့စသည်အားဖြင့်လူအလုပ်ဒီနေ့ဆိုင်တဲ့အလုပ်တွေလောကီအလုပ်တွေကိုပဲလုပ်နေကြတယ်။သီလသမာဓိပညာလောကုတ္တရာအလုပ်တွေကိုအားနေပြီးတော့လုပ်နေကြတယ်။ပေါ်ပေါ်ရော့ရော့လုပ်နေကြတယ်။